အားလုံးပဲမင်္ဂလာပါခင်ဗျာပိုက်ကြော်ချင်းပွဲတွေကြာနေတတ်တယ်ဆိုရင်တော့ယခုချိန်နယ်လေးက subscribe million လေးကိုနှိပ်ပေးထားပါခင်ဗျာဗီဒီယိုအစ်စ်တင်တိုင်းပြီးရအောင်လို့လည်းဗီဒီယိုကခေါင်းလောင်းလေးကိုနှိပ်ထားပေးပါနော်ကျေးဇူးတင်ပါတယ်ခင်ဗျာပါလေလို့ပြောလိုက်တာဝါမောင်းပြောမှာပါကြောင်းလေးဝါအော်ပေးဝါအော်ပါလား34啊ဗျခက်ကမလို့ရှိတယ်43ပါဘာဘယ်ဘက်ကမလို့ရှိလဲမေးရဘူးလဲကွာမမထားလာဘူးကွာခိုးတော့ပါလေစားလိစားလို့ရှိရစားလိစားမလဲဘယ်နေမှာသိ4-5 ပါဗျဘာလိုက်တော့ဘယ်ဘယ်ဘယ်ဝင်လိုက်တော့ဘယ်5-45-4啊！有你不接了，接了就打你。哈哈哈哈哈！哎，对。ကောင်းနေတယ်ဒီကဘုံပြီးတော့အောက်ပြုတ်ကြပါဘောင်းတိုင်
Set five by seven five by Fuck setting up. Ready?
我俩 A 二没办法比了，调整调整，哈哈哈哈哈。7 level. 7 level. 对了。8 level. 8 level. 我没多少钱。哎，我电话我还没有我多呀。那你如果没有买就多没。来呗嘛，刚刚你上班就讲好了，今天干嘛的？是吧？要没有没有，来来。乖，来呗嘛。乖，来嘛。哎。对，一收嘛的，这个沙贝五班，海南五班嘛的。对，五班对了，对了。六，高的高的高。对，阿龙妹，这是怎么的？高的。六五班。六五班。贝里亚奶黄。